စနဝိုင်လာစချောင်းနီကပြည်တွင်အစိုးရပေါ်မှာယုံကြည်မရှိဆိုကိုမဲခွဲဆုံးဖြတ်မှာတော့ဝင်ချုပ်ထရီဇာမီကနိုင်ငံရှိခဲ့ပါတယ်အစိုးရကိုထောက်ခံမဲ့သုံးဟန်နှစ်ဆောင်ငါမဲကန့်ခွဲမဲ့သုံးဟန်ချောင်းမဲနဲ့ထရီဇာမီရဲ့အစိုးရကစက်ကူမဲနဲ့ကန့်နိုင်ခဲ့တာဖြစ်ပြီးပါလီမန်ကထရီဇာမီရဲ့ ဘရက်စစ်ဘောရီရဲ့ကိုပဲချခဲ့ပြီးရင်တော့ဇန်နဝါရီလ3ရက်နေ့မှာအယုံကြည်မရှိဆိုကိုအတိုက်ခံလိပါလီပါရီကပါလီမန်မှာတင်သွင်းခဲ့တာပဲဖြစ်ပါတယ်။မဲနိုင်ခဲ့ပြီးရင်တော့မှဝန်ကြီးချုပ်ကအချပါတီခေါင်းဆောင်တွေကိုသူမနဲ့ဘရက်စစ်ကိစ္စကိုဆွေးနွေးဖို့ဖိတ်ကြားခဲ့ပြီးလစ်ဘရယ်ဒီမိုကရက်တစ်ပါတီစကော့တစ်မျိုးသားပါတီခေါင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးခဲ့လို့သိရပါတယ်
ီကိုဖွဲ့ကနေခွဲထက်မှာဖြစ်ပြီးလက်တွေ Brexit အစီအစဉ်တွေထွက်ပေါ်လာမှသာညှိနှိုင်းရေးကာလကိုထပ်တိုးသွားဖို့စဉ်းစားမယ်လို့ပြောကြားခဲ့ပါတယ်။